ရွေးကောက်ပွဲနှီးလာတာနဲ့အမျှမဲဆွယ်စည်းရုံးမှုတွေလည်းအပြင်းထန်လှုပ်ဆောင်နေကြတာတွေ့ရပါတယ်ပြည်သက်ချစ်တော်တရုတ်ဆောင်မွန်ရည်စီရင်ဖခင်ဖြစ်သူဦးကျော်စရာကလည်းပြည်သူ့ရှေ့ဆောင်ပါတီရဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ပါဝင်သွားမှာဖြစ်တယ်လို့သိရပါတယ်လက်တလုံးမှာတော့ဖခင်ဖြစ်သူကိုအားပေးစကားဆိုခဲ့တဲ့တရုတ်ဆောင်မွန်ရည်စုံကပြည်သက်တရဲ့ဝေဖန်မှုကိုအပြင်းထန်ခံနေရပါတယ်မွေးရတဲ့ကသူ့ရဲ့ Facebook profile မှာဖခင်ဖြစ်သူရဲ့ပါတီကိုယ်စားလှယ်ပုံရိပ်တွေကိုချိန်ပြီး Good luck father လို့ရေးခဲ့တဲ့အတွက်အတော်လေးဝေဖန်မှုတွေပြင်းထန်ခဲ့တာဖြစ်ပါတယ်ဝင်ရောက်ဆဲဆူနေကြတဲ့သူတွေကိုမွေးရတဲ့ကငါဖီကငါအားပေးတာဘသူကမှပုတ်ခတ်ပြီးဆဲနေတာမဟုတ်ဘူးဆိုတော့မှတ်ချက်နဲ့အတူရေးသားတုံ့ပြန်ခဲ့ပါတယ်မွေးရတဲ့ကဖခင်ဖြစ်သူကိုအားပေးတာဘသူကမှဆဲဆူဝေဖန်နေတာမဟုတ်ဘူးလို့မွေးရတဲ့ဘက်ကနေကာကွယ်ဝန်းရံပေးကြတဲ့ပရိသတ်တွေလည်းရှိပါတယ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်